ကလာနခုချေတံပီနင်ပြမျိုးမစူရတံပီမြီဒီချစ်တခုတွန်နေတော့ငါမယူမိုက်ချင်တော့ဘူးဟိုင်ဒီမာလီအဲ့တချင်းဆိုတဲ့ခါကျရင်အတန်လေးတွေညင်ဖို့နည်းနည်းလိုသေးရညီမာလီနော်အေးစတမနာလေးတွေမညင်တဲ့အတွက်ကြောင့်နည်းနည်းလေးအတန်လေးတွေခုံနေရတွေ့ရတယ်သမီးကကိုနဲ့လိုက်ဖက်တဲ့တချင်းလေးတွေကိုရွေးချယ်ပြီးတော့သမီးထူထားနိုင်နေ ပြောရမယ်ဆိုလို့ရှိရင်ပြိုင်ပွဲဆိုတဲ့ဥစ္စာသမီးရဲ့တချင်းပုံစံအမျိုးမျိုးဆိုရတာလည်းရှိရအောင်เนาะအဲ့တော့အဲ့ဒါလေးတွေအတွက်ကတော့သမီးနည်းနည်းလေးလိုအပ်သေးတယ်လို့တို့ကတော့နည်းနည်းထင်တယ်ပေါ့เนาะဒါလေးကတို့မြင်တာပါနော်အကူကပဲစပြီးတော့ဒီစီဇန်ထိုင်းလေးပြောလိုက်မယ်ဝင်နေပါတယ်လို့အခုအဖေကတော့ no လို့ပြောချင်ပါတယ်နော်ချို့အမတို့ခုနကပြောရတဲ့ဟာလေးတွေပြင်တိုင်းပဲဆိုရင်တော့
Okay. Okay. Yin Min Phyo ကတော့ဒုတိယနေ့ရဲ့ပထမအဆုံး Golden Ticket ကိုရရှိသွားခဲ့ပါပြီ။ Yin Min Phyo ရဲ့ Golden Ticket ဟာကြံရှိနေသေးတဲ့ပြိုင်ပွဲဝင်တွေအားလုံးအတွက်စိတ်သက်ခွန်အားတွေနဲ့ယုံကြည်မှုတွေတိုးဝါလာစေပါတယ်။